ရက်ကွက်ထဲမှာခွေးနဲ့လူနဲ့ဒွေးရောချက်တင်ဖြစ်နေတယ်နောက်ပြီးတော့မထင်းသူကကြိုက်ပါလေအဲ့ဒီလက်ကြိုက်ခံဘူးတယ်တွားထိုးရတယ်ဒေသန္တရမှာအဲ့ဒီမြေးလေးလည်းကြိုက်ခံဘူးတယ်ဖြစ်ပါလိမ့်မြန်မာဗုဒ္ဓဘာသာတရားတွေနာရင်လည်းသူတို့မိတ်လိုက်တာကြောနေတာကိုတွေ့နေရတယ်ဒီမှာမိတ်လိုက်တာခလေးမွေးတာမရှိသလောက်ပဲ So once the animals are vaccinated in one territory, they will not get rabies, so they will not spread the virus of rabies to human population. And this is the reason why these dogs are so important for us, and we don't need to kill them. We have to keep them because they're our protection.